မင်္ဂလာပါ K Zee Facebook နဲ့ YouTube Channel ကနေပြန်လည်ကြိုဆိုလိုက်ပါတယ်ကျွန်တော်ဒီနေ့တင်ဆက်ပေးမှာကတော့မိဖို့ကြောင့်ထဲမှာတွေ့ရတတ်တဲ့ပစ္စည်းတွေနဲ့ဆိုင်တဲ့ English ဝေါ်ဟာရများအကြောင်း Part 2လေးပဲဖြစ်ပါတယ် Part 1ကိုတော့ဒီဗီဒီယိုရဲ့ description ထဲမှာထည့်ပေးထားပါတယ် Okay စားလိုက်ရအောင်ပထမဆုံးတစ်လုံးကတော့ O ကို English လို့ P-O-T pot O P-O-T pot Oပြောကြည့်ပါဦး P-O-T pot O နောက်တစ်လုံးကိုကြည့်ရအောင်နော်နောက်တစ်လုံးကတော့လက်ဖေးရည်တဲတဲ့လက်ဖေးရည် O လက်ဖေးရည် O ကို English လို့ T-E-A-P-O-T teapot လက်ဖေးရည် O T-E-A-P-O-T teapot လက်ဖေးရည် O ပြောကြည့်ပါဦး T-E-A-P-O-T teapot လက်ဖေးရည် Oနောက်တစ်လုံးကိုကြည့်ရအောင်နောက်တစ်လုံးကတော့အခုပုံထဲမှာမြင်ရတဲ့ dare ပုံစံဒီ dare ကို English လို့ P-A-N pen dare P-A-N pen dare ပြောကြည့်ပါဦး P-A-N pen dare ရမယ်နော်နောက်တစ်လုံးကိုကြည့်ရအောင်နောက်တစ်လုံးကတော့ချင်းတောင်းကို English လို့ B-A-S-K-E-T basket ချင်းတောင်းB-A-S-K-E-T basket ချင်းတောင်းပြောကြည့်ပါဦး B-A-S-K-E-T basket ချင်းတောင်းနောက်တစ်လုံးကိုကြည့်ရအောင်နောက်တစ်လုံးကတော့ကက်ကြီးကို English လို့ S-C-I-S-S-O-R-S scissors ကက်ကြီး S-C-I-S-S-O-R-S scissors ကက်ကြီးအတူတူတစ်ခေါက်ပေါင်းကြည့်ရအောင် S-C-I-S-S-O-R-S scissors ကက်ကြီးရမယ်နော်နောက်တစ်လုံးကိုကြည့်ရအောင်နောက်တစ်လုံးကတော့ဟင်းသီးဟင်းရွက်လှီးတဲ့ဓာတ်ဒီဓာတ်ကို English လို့ K-N-I-F-E knife ဓာတ်ဒီစလုံးလေးမှာ K အတန်ကိုဖျောက်ပြီးဖတ်ရတယ် K-N-I-F-E knife ဓာတ်အတူတူပေါင်းကြည့်ရအောင် K-N-I-F-E knife ဒါပေါင်းကြည့်ပါဦး Okay နောက်တစ်လုံးကြည့်ရအောင်နောက်တစ်လုံးကတော့အသားငါခုတ်တဲ့ဓမ္မကို English လို့ C-L-E-A-V-E-R cleaver ဓမ္မ C-L-E-A-V-E-R cleaver ဓမ္မပေါင်းကြည့်ပါဦးC-L-E-A-V-E-R cleaver ဓမ္မနောက်တစ်လုံးကိုကြည့်ရအောင်နောက်တစ်လုံးကတော့ဟင်းသီးဟင်းရွက်သားငါတွေကိုတင်ပြီးတော့လှီးရတဲ့ပစ္စည်းမြန်မာလိုတော့စင်းတီတုံးလို့ခေါ်တယ် English လို့ C-H-O-P-P-I-N-G chopping B-O-A-R-D board chopping board စင်းတီတုံးC-H-O-P-P-I-N-G chopping B-O-A-R-D board chopping board စင်တီတုံးပြန်ပြောကြည့်ရအောင် C-H-O-P-P-I-N-G chopping B-O-A-R-D board chopping board စင်တီတုံးနောက်တစ်လုံးကတော့ပကံတွေကိုတင်ထားတဲ့ပကံစင်ဆိုတာရှိတယ်ပကံစင်ကို English လို့ D-I-S-H dish R-A-C-K rack dish rack ပကံစင် D-I-S-H dish R-A-C-K rack dish rack ပကံစင်ပြောကြည့်ပါဦး D-I-S-H dish R-A-C-K rack dish rack ပကံစင်နောက်တစ်လုံးကတော့ရေခဲသက်တာကို English လို့ R-E-F-R-I-G-E-R-A-T-O-R refrigerator ရေခဲသက်တာအတန်ထွက်လေးနက်နက်ခတ်တယ်နော် refrigerator ရေခဲသက်တာပြန်ပြောကြည့်ရအောင် R-E-F-R-I-G-E-R-A-T-O-R refrigerator ရေခဲသက်တာအတူတူပေါင်းကြည့်ရအောင် R-E-F-R-I-G-E-R-A-T-O-R
refrigerator ရေခဲသက်တာ refrigerator ရေခဲသက်တာရမယ်နော်နောက်ဆုံးတစ်လုံးကတော့အဝတ်လျှော်စက်ကို English လို့ WASHING washing MACHINE machine washing machine အဝတ်လျှော်စက် WASHING washing MACHINE machine washing machine အဝတ်လျှော်စက်အတူတူပေါင်းကြည့်ရအောင် WASHING washing MACHINE machine washing machine အဝတ်လျှော်စက်ကိုယ့်ဘာသာကိုလေးတစ်ခေါက်ပေါင်းကြည့်ပါဦး washing machine အဝတ်လျှော်စက် Okay ကျွန်တော်နဲ့အတူအတန်ထွက်လေးတွေတစ်ခေါက်လိုက်ပြောကြည့်ရအောင်အတူတူလိုက်ပြောပေးနော်ပထမဦးဆုံးတစ်လုံးကတော့ O ကို English လို့ pot ပြောကြည့်ပါဦး pot လက်ဖက်ရည်ထည့်ထားတဲ့ O လက်ဖက်ရည် O ကို teapot ပြောကြည့်ပါ teapot နောက်တစ်လုံးကတော့ပုံထဲမှာမြင်ရတဲ့ဒဲ O မျိုးဒီလိုဒဲ O ကို English လို့ pen နောက်တစ်လုံးကိုသွားရအောင်နောက်တစ်လုံးကချင်းတောင်းကို English လို့ပြောကြည့်ပါဦး basket ပြောကြည့်ပါ basket ရမယ်နော်နောက်တစ်လုံးကတော့ကတ်ကြီးကို English လို့ scissors ပြောကြည့်ပါ scissors နောက်တစ်ခေါက်တော့ပြောကြည့်ပါဦး scissors ရမယ်နော်နောက်တစ်လုံးကတော့ဟင်းသီးဟင်းရွက်လီးရဲ့ဓာတ်ကို English လို့ knife တစ်ခါလောက်ထပ်ပြောကြည့်ပါဦး knife နောက်တစ်လုံးကတော့အသားငါခုတ်တဲ့ဓမ္မကို English လို့ cleaver ပြောကြည့်ပါ cleaver တစ်ခါလောက်ထပ်ပြောကြည့်ပါဦး cleaver ရမယ်နော်နောက်တစ်လုံးကတော့စင်းတီတုံးလို့ခေါ်တယ်စင်းတီတုံးကို English လို့ chopping board ပြောကြည့်ပါဦး chopping board တစ်ခါလောက်ကိုယ့်ဘာသာကိုပြောကြည့်ပါOkay နောက်တစ်လုံးကတော့ပကံစင်ကို English လို့ dish rack ပြောကြည့်ပါ dish rack ရမယ်နော်နောက်တစ်လုံးကြည့်ရအောင်နောက်တစ်လုံးကတော့ရေခဲသက်တာလေးပြောကြည့်ပါဦး refrigerator ပြောကြည့်ပါဦး refrigerator နောက်တစ်ခေါက်လောက်ပြောကြည့်ပါ refrigerator ကိုယ့်ဘာသာကိုလေးတစ်ခေါက်လောက်ပြောကြည့်ပါဦး Okay နောက်ဆုံးတစ်လုံးကတော့အဝတ်လျှော်စက်ကို English လို့ washing machine ပြောကြည့်ပါ washing machine ဟုတ်ကဲ့ပါဒီသင်ခန်းစာဗီဒီယိုလေးကိုသဘောကျနှစ်သက်တယ်ဆိုလို့ရှိရင်တော့ like and share လေးလုပ်ခဲ့ပေးကြပါဦးเนาะဒီဗီဒီယိုလေးနဲ့ပတ်သက်ပြီးတော့မိတ်ဆွေတို့ရဲ့အမြင်ကိုလည်း comment မှာရေးခဲ့ပေးကြပါဦးเนาะ Okay K Zee Facebook နဲ့ YouTube Channel ကနေဒီလိုသင်ခန်းစာဗီဒီယိုတွေကိုအမြဲတမ်းပုံမှန်တင်ဆက်ပေးနေမှာဖြစ်တဲ့အတွက်ကျွန်တော်တို့ရဲ့ K Zee Facebook နဲ့ YouTube Channel ကို like follow subscribe လေးလုပ်ခဲ့ပေးကြပါဦးအားလုံးကိုကျေးဇူးတင်ပါတယ်